ဒီကနေ့မနက်2နာရီလောက်ကရန်ကုန်မြို့မင်္ဂလာတောင်ညွန့်မြို့နယ်မှာဖြစ်ပွားခဲ့တဲ့မီးလောင်ပောက်ကွဲမှုဟာအကြီးမားသောမီးလောင်ပောက်ကွဲမှုဖြစ်တယ်လို့မိသားဌာနညွှန်ကြားရေးမှူးဦးတင့်ထေးရွှေကပြောဆိုလိုက်ပါတယ်။ရန်စိန်80ရှိတယ်။အဲဒီ80ဓာတ်ခိုးတော်မှာတော့အများကြီးပဲပစ္စည်းစုံတို့လောင်းတယ်။ဖြေတုပ်ပစ္စည်းတွေရောစတီးပစ္စည်းတွေရောတရက်ပစ္စည်းတွေရောအဆုံးပဲ။ဒီကိမှာစိုးစိုးလောင်းတာတော့အများကြီးပဲ။အဓိကတော့အဲဒီရန်စိန်နေရာမီးလောင်ရင်းနဲ့ပောက်ကွဲမှုကအကြီးမားဆုံးတော့တစ်ခါမှမကြောက်ဘူးနော်။ကိုရှိနေမယ်။အဲဒါရရသွားတာလေ။တည်သွားတာအများကြီးပဲ။ဘာကြောင့်မီးလောင်ကျွမ်းနေဆိုတာခုချိန်ထိမသိရသေးပေမဲ့ဘာကြောင့်ပေါက်ကွဲမှုဖြစ်ပွားခဲ့တာလဲဆိုတာကိုတော့သူကအခုလိုရှင်းပြပြောဆိုသွားခဲ့ပါတယ်။မီးလောင်ဖက်တာ80ဖြစ်တာရန်က89မှာရှိပါဘူး။မီးစားတွေ့တာက80တနားရှိပါသေးတယ်။80ဆိုတာကိုလောင်မှာ80ဖြစ်တာ89မှာရှိပါဘူး။ငါကဘာမစားလောင်။89ကအဲဒီတို့လောင်တာ89ကရေးရန်နေရှိရန်နေရှိရန်နေရှိအောင်မယ်ရန်နေရှိအောင်ကိုလောင်မှာ89ပေါ့။အဲဟုတ်တယ်ဟုတ်တော့စားလောင်တာစားလောင်တာက80ကိုလောင်မှာ80ဘာကနေစားလောင်တာအဲ့ဒါပဲသူစုံလန်းတော့မီးစတင်လောင်ကျွမ်းတဲ့အချိန်ကလေးကမိသက်ကားတွေအချိန်မီရောက်ရှိလာပြီးမိငိမ့်တက်နေစင်မှာပဲပြင်းပြင်းထန်ထန်ပောက်ကွဲမှုဖြစ်ခဲ့တာကြောင့်မိသက်ဝန်ထမ်းတွေပါဝင်လူအများပြားတည်ကြည်တန်းရခဲ့ကြတာပါဒါပေမဲ့လည်းမိသက်ကားတွေထပ်မံရောက်ရှိလာပြီးလောင်ကျွမ်းနေတဲ့မိကိုနှိမ့်သက်ခဲ့လို့မနေ့3နိုင်ကျော်လောက်မှာမင်းညွှန်ချုံနိုင်ခဲ့ကြပါတယ်ဒါရင်တူလောင်မှုမှာကိုယ်တော်ပေါင်းနဲ့ကိုယ်မတူလောင်တဲ့မှုပေါ့နော်ဒီရန်သိမ်းလို့ပါကြာအင်မတန်အန္တရာယ်များပါတယ်ဒီရတူလောင်တာပေါ့ဥမာပါခေါ်မယ်စာဖာတို့နော်စာဖာတို့နောက်တစ်ခါမင်းတို့ကမွေးရည်ပဲနဲ့ဖြည့်လို့မရအောင်အဲ့ဒါတွေလည်းနော်ပြေးထန်တဲ့ပောက်ကွဲအကြောင်းပင်900ပတ်လည်မှာရှိတဲ့အိမ်တော်တော်များများဟာပျက်စီးသွားခဲ့တယ်လို့လူများပြားဟာလည်းဒုက္ခရောက်ခဲ့ရပါတယ်ဒီမီးလောင်ပောက်ကွဲမှုကြောင့်အင်ဂျင်ပေါင်း125လုံးနဲ့အိမ်တော်စုပေါင်း1000ကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လို့လည်းသိရပါတယ်မီးလောင်ကြီးထွက်တော့ညင်းကြတာပေါ့သူလည်းဝိုင်းနှင်းပါတယ်ကိုယ်တော်လေခုနပေါက်ကွဲမှုကတော့နိုင်ဝဲလောက်ကြာမှဖြစ်တာကိုတော်ကဆက်ကြောက်လုံးလောင်နေဆက်ကြောက်လုံးဒါပေမဲ့လေး၄၂လုံးရှိတာမှဆက်ကြောက်လုံးလောင်နေကြံတဲ့ကိုတော်ကခုံပြက်သွားဟုတ်ကဲ့ခုံလုံးဒီအိမ်နေတော်ပြက်တာကိုတော်နေကအကုန်ပြိုပြီးအမိုးတွေပွင့်လာတာပေါ့နော်တော့မိသားကလည်းရှိစီးရလဲအဲ့လိုပဲအမှန်ကြီးကျွဲသွားတယ်လူတွေကြံရတော့အဲ့လိုဖြစ်တာအခုအဲ့ဒီမိဘဒုက္ခတွေတွေကိုတာမွေမြို့နယ်ကပတင်ညွတ်ရာကျော်ကျောင်းတိုက်ကြီးမဟာဝိဇယရာမတိုက်နဲ့မူလတန်းကျောင်းတွေဖြစ်တဲ့အာမက20နဲ့24ကျောင်းတွေမှာကေတရေးစခန်းတွေယာယီဖွင့်လှစ်ပြီးကုညီဆောက်ရှောက်ထားတယ်လို့သိရပါပါတယ်ခင်ဗျာ